မင်းအောင်လိုင်းလက်နက်ချမလားကျိုးစင်ကြိုက်လားစက်တမ်ဘာလလယ်ကစလို့ကုလသမဂ္ဂရှင်မြန်မာဇက်ရှင်တက်ခဲ့တဲ့မြမအရေးဟာအောက်တိုဘာပထမပတ်ကိုရောက်တော့အပြန်အလှန်မဝေပန်ကြီးအပြန်အလှန်ယူကျင်အောင်ဆောင်ကြီးနဲ့တန်တမန်တိတ်ဆန်တို့လိုရှိလာတဲ့အာဆီယံစပွဲဝိုင်းမှာပင်မျက်နှာချင်းဆိုင်မေကွန်းထုတ်လာရတော့တယ်အောက်တိုဘာ၄ရက်နေ့အာဆီယံနိုင်ငံခြားရေးဝန်ကြီးအစည်းအဝေးအပြီးမှာမလေးရှားနိုင်ငံခြားရေးဝန်ကြီးကမြမအရေးဟာခက်ပြက်ပြက်မေးရတော့မယ့်နေ့ကိုရောက်လာပြီလို့ပြောလိုက်တယ်လို့ပါပဲမြမစစ်အကြမ်းဖက်တွေအနေနဲ့အာဆီယံအထူးတန်တမန်နဲ့ပူးပေါင်းမှုမရှိဘူးဆိုရင်အာဆီယံထိပ်သီးအစည်းအဝေးမှာမင်းအောင်လှိုင်ရှိနေဖို့ခက်မယ်လို့သူ့ Twitter ကနေတဆင့်သတိပေးလိုက်ပါတယ်စက်တင်ဘာ6ရက်နေ့ကျတော့မြမနိုင်ငံဆိုင်ရာအာဆီယံအထူးကိုယ်စားလှယ်ဒါထိုအာရီဝွန်ယူဆုပ်ကလည်းအာဆီယံထိပ်သီးအစည်းအဝေးကိုမင်းအောင်လှိုင်ကိုတက်ခွင့်မပြုဖို့အာဆီယံနိုင်ငံတွေဆွေးနွေးနေရလို့ထပ်ပြောလိုက်ပြန်ပါတယ်။အဲ့ဒီမှာမြမအရေးအာဆီယံဘလို့တွင်းနေပြီလဲဆိုတဲ့ဒီဗိတ်ကအလုံးအရင်နဲ့စတင်လာပါတယ်။အာဆီယံဆိုတာမတူညီမှုတွေနဲ့စုဖွဲ့ထားပြီးအာဆီယံတက်တန်းတစ်လျှောက်လုံးအသင်းဝင်နိုင်ငံတွေကိုတနိုင်ငံချင်းစီရဲ့ပြည်တွင်းရေးကိုဝင်မဆွတ်ဖက်ရခေါင်းစဉ်နဲ့ဝေဖန်မှုကင်းခဲ့တဲ့အသင်းဆိုတဲ့အသားကြပြီးသားအာဆီယံအစဉ်လာကိုမဖြစ်မနေထည့်သွင်းကြရပါတယ်။ပြီးတော့မြမအရေးနဲ့ပတ်သက်ပြီးအင်ဒိုနီးရှား၊ဖိလစ်ပိုင်၊စင်ကာပူနဲ့မလေးရှားကအာနာရှင်ချီလုပ်ကြီးဟာဒေတာရင်းကိုကျော်လွန်ပြီးကဘာပတ်မွေနှံလွန်းလာကြောင်းလုံးဝမကြံအောင်လွန့်ပစ်ချင်နေတာသိကြပေမဲ့တစ်ဖက်မှာကြတော့လေနံပေမဲ့ကိုယ့်ဘာသာနှာခေါင်းပိတ်ထားလိုက်မယ်ဆိုတဲ့အသင်းဝင်နိုင်ငံတွေကလည်းရှိနေသေးလို့တော့ဒါကိုလည်းထည့်စင်စားရပြန်တယ်အလေးတာတဲ့မျက်နှာစာတစ်ဖက်ကိုကြည့်လိုက်ပြန်တော့အာဆီယံဘုံသဘောတူညီချက်၅ရက်ဆိုတာအမေရိကန်အပါအဝင်အနောက်အုပ်စုရောကုလသမဂ္ဂရောတရုတ်ကပါအတည်ပြုထားတဲ့အတွက်ကမ္ဘာဘုံသဘောတူညီချက်၅ရက်လို့ဆိုနိုင်တယ်။ဒါအပြင်အမေရိကန်ကလည်းအာဆီယံကိုဒီဇိုင်းမမတ်အားထည့်ဖိအားပေးနေတယ်လို့ကုလစင်မြင့်ထက်မှလည်းမင်းအောင်လှိုင်ဆိုတာနိုင်ငံတိုင်းရဲ့ထိပ်ပုတ်ခေါင်းပုတ်ခံခဲ့ရတယ်။အောက်တိုဘာ၈ရက်နေ့မှာလည်းဥရောပသမဂ္ဂပါလီမန်ကစစ်အုပ်စုအာဏာသိမ်းမှုကိုအပြင်းအထန်ရှုံချပြီး NUG အစိုးရနဲ့ CRPH ကိုထောက်ခံအားပေးလက်ခံကြောင်းဆုံးဖြတ်ခဲ့တာတွေနဲ့အထူးခြားဆုံးအခြေအနေမှာတရုတ်ကိုယ်တိုင်ကစစ်အုပ်စုကိုညှင်းလာခဲ့ခြင်းပါပဲပြောရရင်အာဆီယံအတွင်းစည်းအပြိုင်မှုမှာအာဆီယံမဟုတ်တဲ့အာဆီယံကိုမြင်ကွင်းရတော့မလားဆိုတဲ့ဘက်ကပိုအားတာခဲ့ပါတယ်မိုက်ကုံမြင့်တဲ့စစ်အုပ်စုကတော့ရှင်းပါတယ်ဥဝင်းမြင့်ဒေါအောင်ဆန်းစုကြည်အစရှိတဲ့လူရုခေါင်းဆောင်တွေနဲ့ပေးမတွေ့နိုင်ဘူးလို့အပြည့်ပြောလိုက်ပြီးအာဆီယံကိုရောနိုင်ငံတကာကိုပါဂရုမစိုက်ဘူးဆိုတဲ့အပေါက်မျိုးနဲ့အန်တုလိုက်ပါတယ်ကျွန်တော်တို့မမြင်ရတဲ့အပိုင်းမှာတော့စစ်အုပ်စုဟာအာဆီယံနဲ့အတွင်းကျိတ်ညှိနှိုင်းမှုတွေလွန်းထိုးနေမယ့်ပုံပါပဲပြီးတော့အောက်တိုဘာ17ရက်နေ့ရောက်တော့အာဆီယံအထူးတန်တမန်နဲ့နိုင်ငံရေးပါတီတချို့နေပြည်တော်မှာတွေ့ကြမယ်လို့သတင်းထွက်ပေါ်လာပါတယ်နိုင်ငံရေးပါတီ၈ပါတီကိုနေပြည်တော်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရုံးမှတွေ့ဖို့ဖိတ်ကြားထားတဲ့အဖိတ်ခံရတဲ့ပါတီတွေကိုကြည့်လိုက်တော့အကြမ်းဖက်စစ်အုပ်စုနဲ့အတူမိုက်တွင်းနက်ခဲ့တဲ့၈ပါတီထုံးစံအတိုင်းဒုတိယအာဏာရှင်တည်ထောင်ခဲ့တဲ့ကြံ့ဖွံ့ပါတီဟာထိတ်ဆုံးကပေါ့နိုင်ငံရေးပါတီတွေကိုဖိတ်ထားပြီးမှအေယာဝရီသတင်းမှာယူဆုပ်လေရင်ထွက်ခါနီးနောက်ဆုံးမိနစ်ကြာမှလှည့်ပြန်ခဲ့တယ်ဆိုတဲ့သတင်းအရစစ်အုပ်စုနဲ့အာဆီယံအထူးတန်တမန်ကြောင်အနည်းဆုံးအဆင့်လာပြစ်ဖို့များတယ်ဆိုတာမကညှိနှိုင်းပြီးသားဖြစ်မယ်လို့တွက်ဆနိုင်ပါတယ်။အာဆီယံအထူးတန်တမန်မလာတာတည်ကြတော့မင်းအောင်လှိုင်နဲ့ဝနမောင်လွင်ဘုံခိုချင်းနဲ့ပြေးဝင်ပြီးအသေးကွဲတဲ့ချင်းကိုပြိုင်တူဟစ်မိကြမယ်ပုံပါပဲ။အောက်တိုဘာ15ရက်နေ့မင်းအောင်လှိုင်ကိုမဖိတ်ဖို့အာဆီယံနိုင်ငံခြားရေးဝန်ကြီးတွေဆွေးနွေးကြတည်ကြပေါ့မဖိတ်တော့ဘူးလို့ဆုံးဖြတ်ကြတယ်။အာဆီယံအထူးတန်တမန်ကလည်းသူအနေနဲ့မြမငင်းချမ်းရေးလုပ်ငန်းစမှာပါဝင်ပတ်သက်သူအလုံးနဲ့တွေ့ခွင့်မရဘူးဆိုရင်မြမနိုင်ငံကိုသွားရောက်မှာမဟုတ်ဘူးလို့ဆိုပြန်တယ်။အာဆီယံကိုဒီလောက်အစိတ်ပြင်းလိုက်မယ်လို့မင်းအောင်လှိုင်မထင်ထားခဲ့လေတော့ချက်ချင်းမျက်နာဖြူဖက်ဖြူရဖြစ်သွားခဲ့ပုံမှာပဲ။ဘာကြောင့်အာနာသိမ့်မိခဲ့လေတလဲလို့တွေးမိမယ်ပုံမှာ။ဘလောက်တင်ငယ်စရာကောင်းလိုက်လေတလဲ။အာဆီယံတက်တန်းတစ်လျှောက်လုံးမှာ
ခုလိုချိုးနှိမ်ခံရတာမျိုးတစ်ချိန်မှမရှိခဲ့လေတော့မင်းအောင်လိုင်ဟာအာဆီယံတမိုင်းမှာပထမဆုံးအကြိမ်အပယ်ခံမော်ကွန်းရေးထိုးနိုင်ခဲ့သူဖြစ်ရတယ်။အာဆီယံညီလာခံမှာဝန်ကြီးချုပ်ကြီးမင်းအောင်လိုင်အဖြစ်တက်ရောက်လိုက်မဟဲ့ဆိုပြီးအားခဲခဲ့လေသမျှမျက်ရည်နဲ့မျက်ခွတ်သာရခဲ့လေခြင်းပေါ့မင်းအောင်လိုင်တို့ထုံးစံအတိုင်းကြောက်မိတော့လဲကြောက်ကန်ကန်တော့တယ်အာဆီယံရဲ့ဆုံးဖြတ်ချက်ကိုပြင်းထန်စွာကန့်ကွက်တယ်လို့လေတံပြင်းပြလိုက်ပေမဲ့မကြပါဘူးနိုင်ငံရေးအကျဉ်းသား9000ကျော်ကိုလူငင်းဝင်ပေးရဆိုပြီးလှုပ်ချလိုက်ပြန်ပါတယ်မကြောက်ဘူးဆိုပေမဲ့ကြောက်တယ်ဆိုတဲ့သဘောကြောက်တယ်ဆိုပေမဲ့လည်းအမှန်တကယ်မကြောက်ဘဲကြောက်ချင်အောင်ဆောင်တဲ့သဘောပေါ့အရင်ဒုတိယအာဏာရှင်တန်းရွှေရဲ့နီးနာအတိုင်းနိုင်ငံရေးအကျဉ်းသားဆိုတာနိုင်ငံတကာဖိအားတွေကိုပြန်ကစားနိုင်တဲ့ငါးစာဆိုတဲ့သဘောမျိုးအာဆီယံကိုငါးစာနဲ့ပြန်များကြည့်လိုက်တာပေါ့ဒါပေမဲ့မင်းအောင်လိုင်ရဲ့မပိမရိမတက်မရက်နဲ့အောက်တန်းကြချက်ကလှုပ်လိုက်တဲ့နိုင်ငံရေးအကျဉ်းသားအချို့ထောင်ဘူးဝရောက်ရုံရှိသည်အချုပ်ကားပေါ်တင်နောက်တမှုနဲ့တရားစွဲမယ်ဆိုပြီးရဲစခန်းအချုပ်ထဲတန်းထည့်လိုက်တာပါပဲအသေးချာပြောနိုင်တာကတော့မိထီလာထောင်ကလွတ်ပြီးချက်ချင်းပြန်အဖမ်းခံရတာ12ဦးနှစ်ရက်ကြာတာတောင်ဘာပုံမှန်နဲ့ထက်တရားစွဲမယ်မိသားစုဝင်တွေရေရရမသိရသည်မိသားစုနဲ့လည်းတွေ့ခွင့်မရသည်ဆိုတော့တခြားလွတ်လာတဲ့နိုင်ကျင်းတွေကရောဘယ်နေ့လာပြန်ဖမ်းမလဲမဖြစ်မနေတွေ့ရတော့တာပေါ့ပြောရရင်ထောင်ဘူးဝကထွက်ထွက်ချင်းချက်ချင်းပြန်ဖမ်းလိုက်တာဟာလွတ်လာတဲ့နိုင်ကျင်းဟောင်းတွေအားလုံးကိုအချိန်မရွေးပြန်ဖမ်းမှာဖြစ်ကြောင်းချင်းချောက်လိုက်တာပါပဲပြောရရင်မင်းအောင်လိုင်ဟာနိုင်ငံတကာဖိအားတွေကိုအပျော်ဆွဲလေးနဲ့ကစားဖို့စတင်ကြိုးစားလာတယ်ဆိုပေမဲ့မကစားတတ်တော့လဲခေါင်းပေါင်ပေါင်တိုက်ပုံဝပြီးတနက်ကြီးခါကြထိုးထားတယ်လို့ကိုယ့်ရုပ်ကားရတွေနဲ့တာထွက်လာတာမြင်လိုက်ရတော့တယ်အခုမင်းအောင်လိုင်ကဘာလဲမင်းအောင်လိုင်ဘာလုပ်ချင်နေတာလဲဆိုတာကျွန်တော်တို့မြင်အောင်ကြည့်ရပါတော့မယ်မင်းအောင်လိုင်ဘာလဲဆိုတာကတော့ကြည့်ရမြင်ရတိတ်ဝေဝါးစရာမရှိဘူးလို့ထင်ပါတယ်။ဘယ်နိုင်ငံကမှမေးထုခေါ်ပြောရင်မလုပ်ချင်တဲ့ကုန်းကောက်စရာနိုင်ငံရေးဂုံတိတ်ခါငားပြစီတစ်စီတောင်မရှိတဲ့ဘဝမှာတည်ငင်နေရတဲ့သူပေါ့။ကိုဝင်ထားတဲ့အာဆီယံအသင်းမှာတော့အများနဲ့တန်းတူအိမ်ဦးခန့်ထက်တက်ထိုင်ဝင်မရပဲခွေးတိုးပေါက်ကဝင်ပြီးခြေတုပ်ခုံနာမှာထိုင်ကျင်ထိုင်ဆိုတဲ့ဘဝမှာတည်ငင်နေရတယ်။မင်းအောင်လိုင်ဟာနိုင်ငံတကာဖိအားဆိုတဲ့အဓိပ္ပာယ်ကိုအခုမှကောင်းကောင်းကြီးသဘောပေါက်လာတယ်။ပြည်တွင်းအခြေအနေကလည်းတိုင်းပြည်စီးပွားရေးပြက်ပြီးဆိုတဲ့အဆင့်။မြို့တိုင်းနေတိုင်းမှာပျောက်ကြားစနစ်နဲ့ခုခံတော်လှန်စစ်ကြီးထွားလာခြင်းဖိအားနဲ့အခြေခံအုပ်ချုပ်ရေးရန်နေရာတည်မရ။ပြည်သူရင်ဝင်ဝင်လာတဲ့တပ်မတော်သားနဲ့ရဲအင်အားတစတာစတိုးပွားလာခြင်း။ပြီးတော့မင်းအောင်လိုင်နဲ့အာဏာယူစစ်အုပ်စုကိုအနာကြီးနာနေတဲ့ပြည်သူတွေ။အဲ့ဒီလိုပြည်တွင်းပြည်ပဖိအားတွေနဲ့တေးမယ်ဆိုနှစ်ဘဝစာမကတေးလို့ရနေပြီဖြစ်တဲ့မင်းအောင်လိုင်ဟာနိုင်ငံတကာကိုဂျင်းထည့်ပြီးသူခရီးသူရအောင်ရှေ့ဆက်ဖို့အခုနိုင်ငံရေးအကျဉ်းသားတွေလွှတ်ပေးခြင်းနဲ့ခက်ခွင်းပြင်လိုက်တာပါပဲမင်းအောင်လိုင်ဘယ်ကိုသွားချင်နေတာပါလဲသူသွားချင်တဲ့လမ်းကအရင်ကဦးသိန်းစိန်တမရဖြစ်ခဲ့တယ်လို့ရွေးကောက်ခံပုံစံဖမ်းပြီးတမရဖြစ်လို့ခြင်းပါပဲပြီးတော့2015နဲ့2020အတွေ့အကြုံတွေအရ25ရာခိုင်နှုန်းအကျော်ပေးစနစ်ပါတဲ့စစ်တပိုင်းဒီမိုကရေစီဟာသူတို့အာဏာတည်မြဲရေးကိုအာမခံချက်မပေးနိုင်လေတော့ရွေးကောက်ပွဲစနစ်ကိုပြင်အခြေခံဥပဒေကိုလည်းပြင်ပြီးယာနှုန်းပြည့်ပြည်သူထောက်ခံနေပါတီလည်းအစိုးရမဖွဲ့နိုင်မဲဘယ်တော့မဆိုစစ်အုပ်စုသာယာတပ်ပံအာဏာရရှိရေးဆိုတဲ့လမ်းဟာမင်းအောင်လိုင်သွားကျင်တဲ့လမ်းပါပဲအဲ့ဒီလမ်းကိုသွားဖို့ဆိုတာနိုင်ငံရေးဩစာကြီးလာတဲ့ဒေါ်ဆန်းစုကြည်နဲ့ NLD မြန်မာနိုင်ငံရေးနယ်ပယ်မှာမရှိမှဖြစ်ပါမယ်။ဘာလို့လဲဆိုတော့စစ်အုပ်စုဟာဒေါ်အောင်ဆန်းစုကြည်နဲ့ NLD ကိုဘလို့နီးနှဲမှမရှင်နိုင်လို့ပါပဲ။အထူးသဖြင့်မင်းအောင်လိုင်ဟာမိုးနဲ့မြေပေါ်မှာကြွာချလွန်းနေတဲ့ဒေါ်အောင်ဆန်းစုကြည်အပေါ်မနာလိုစိတ်တိတ်ကြီးတယ်လို့ထင်မိပါတယ်။ဒါကြောင့်ဘလို့မှမရှင်နိုင်တဲ့နိုင်ငံရေးအရာရောမနာလိုစိတ်ကြီးတာကြောင့်မှဒေါ်အောင်ဆန်းစုကြည်နဲ့ NLD ကိုရှင်းထုတ်ရေးဟာမင်းအောင်လိုင်ရဲ့ဒီဇိုင်းမမက်လမ်းမှာပဲအာဆီယံအထူးတန်တမန်ကိုဒေါ်အောင်ဆန်းစုကြည်နဲ့ပေးမတွေ့ဘူးဆိုတာကြံနာတွေလည်းရောပေးမယ်ဒေါ်အောင်ဆန်းစုကြည်နဲ့ NLD ကိုတော့သူ့စိတ်ကြိုက်လှုပ်ခွင့်ပြုပါလို့အာဆီယံကိုမင်းအောင်လိုင်တောင်းဆိုနေတာပါအာဆီယံဘုံသဘောတူညီချက်5ရက်ဆိုတာမင်းအောင်လိုင်လမ်းနဲ့ဆန့်ကျင်စွာ2020ရွေးကောက်ပွဲရလဒ်စီပြန်သွားရေးဖြစ်ပြီးဒေါ်အောင်ဆန်းစုကြည်ဟာရွေးကောက်ပွဲရလဒ်အရာရော
Luru Taukamu Yaba, Gang Bucking, Yamanang and Yi Gons on the Uba. ACMU Nazaha, Mayon Line Shantine, Lenny, Pyong Pyongji, Sentinel, Nidalo, Yama Pidruye, Pim Pia Sana Pite, Yama Miboga, Siana Shin Sene, Amiba Majem, Yilan Pi Ti, Mayog Dagule, Ditabu Luare, Dolan Yirama, Sendri Shibare, ACMU Nazaha, Nangadaga Bong the Botu Nijale, Pite Sura, the Chapu Luare. မူငါးချက်ဟာကျွန်တော်တို့ရှိမှန်းချက်မဟုတ်ပေမဲ့ဒီလန်းကိုမဖြစ်မနေဖြတ်ပြီးမှကိုလိုချင်တဲ့ပန်းနိုင်စီဆက်ရှောက်နိုင်မယ်လို့ယုံကြည်ပါတယ်။မင်းအွန်လိုင်းကိုတော့အာဆီယံမူငါးချက်ကိုလိုက်နာဖို့ဖြောင်းဖြားရမယ်အချိန်မဟုတ်တော့ပါဘူး။မင်းအွန်လိုင်းရဲ့အပြော့အစွဲမှာတွေ့ဝေနေစရာအကြောင်းလည်းမရှိပါဘူး။ကျွန်တော်တို့ပြည်သူတွေပြောတာကတော့သူလှုပ်ဆောင်မှုလိုပါမယ်။မင်းအွန်လိုင်းလက်နက်
တည်ကြပါတယ်။ယခုဆောင်းပါးကိုရေးသားသူကတော့ကိုလင်းခစ်ဖြစ်ပါတယ်။